Okay, along morning, it's not a tone and I. No lobby, what? Get not, Manat, sugar and chicken of the bell, like a point and idea. That's not, then no lobby, new women, no? Share. Get not, sugar and legio, some shell with who they are tall, Abby, what the fuck, bro? Tomorrow, Sachi Lao, man, sugar. ကိုမြင်နေကျွန်တော်နေမထွက်သေးတဲ့မြင်ဝင်အလင်းရောင်ပဲဟပ်ပြီးတော့အခုနေထွက်လာလိမ့်မယ်ကျွန်တော်စောင်းရမ်းလာတဲ့ရှုခင်းကြီးမယ်စောင်းရှဲလူတွေလည်းအေးစေးတယောက်လည်းကြည့်လို့ရတယ်ခေစားမရှိပါဘူးခုနကျွန်တော်နောက်လာပါ Okay ဆောင်းရှိနေဘယ်ပါရှိဆောင်းရှိလဲဆက်ကြည့်ဗျာဒါကျွန်တော်တို့အပြင်ကနေအတွင်းမြင်ရတဲ့ပုံစံပေါ့နော်ဒီကျွန်တော်တို့အခန်းရဲ့ဘေးမှာလို့ photo spot လေးရှိတယ်မှာခုံးကျဲပြီးထိုင်လို့ရတယ် ဒီဘန်ဂလိုရဲ့ပြပါအပင်လေးစင်းစင်းဆူဆူရှိနေတဲ့အတွက်မျက်စိပြသရှိတယ်။ဒါပါတီလေးလည်းကြည့်လိုက်အောင်။ကွန်တီလို့ခေါ်တယ်။ကဲဆက်စုယူရဆိုတော့ကျွန်တော်တို့မက်ဆာဆာကို7C သွားမယ်။ကျွန်တော်တို့မစီးရပါဘူးထုံးစံတိုင်းဗီဒီယိုလိုက်ရိုက်ပေးနေရတော့ဒါကတော့ကျွန်တော်ကျွန်းနေတယ်မှာအကြိုက်ဆုံးလော်ဘီလို့ပြောလို့ရတယ်။ကဲကျွန်တော်စီးပြူရှိတဲ့ဘက်မှာကျွန်တော်မက်ဆာဆာမယ်။ကျွန်တော်
ိုင်းကျွန်တော်တို့ရေတက်လာပြီဆိုတော့ကျွန်တော်တို့နောက်တစ်ကြုံသွားအောင်ဒါဆိုကျွန်တော်တို့ထုံးစံတိုင်းပို့ပို့တက်ကြမယ်ကဲကျွန်တော်တို့ main island အလူအားနေကျွန်းတစ်ခုဖြစ်တဲ့လင်းရှုကျွန်းသွားပါတယ်ဒီအလူအားကျွန်းနားတစ်ဝိုက်မှာကျွန်းနေအားလုံးကလှနေဘယ်ကျွန်းသွားသွားရေလဲချီလဲတဲရည်နည်းနေတာကိုကျွန်တော်တွေ့ရတယ်တပုံထဲမှာဆိုလဲလူဝဲရဲ့မိုက်တယ်ပေါ့နော်ကျွန်တော်လင်းရှုကျွန်းလေးသားပြင်ကျွန်းလို့လဲနောက်တစ်မျိုးခေါ်ဆိုပါတယ်ကဲသူရင်ငုံနေတော့ကျွန်တော် like and subscribe လုပ်တော့ပြပါအောင်နော်သူကတော့ကျွန်တော်တို့ဘုတ်မှာတူပါလာတဲ့တခြားခီးတယ်ခွဲကတယောက်ပါကောင်းညိုတော့ကြောင်းနေတော့သူမှကောင်းနေရှိပါတယ် What the fuck bro ဆောင်းရန်လာတယ်ကန်းချေရောတဲရောရှေးရောင်ရောကောင်းကင်ရောပင်လယ်ပြင်ရောရှုကင်ရောအကုန်လုံးက perfect ကိုတောင်းနေအောင်နဲ့ရပြီလမ်းဆောင်ရတဲ့ဗီဒီယိုကျွန်တော်ပြလိုက်တာကျွန်တော်ရဲ့ဒေတီရဲ့ father scar ပေါ့နော်အာတပ်ပုံကြီးရိုက်ပြပါလို့တောင်းဆိုလိုက်တာကျွန်တော်ပုံမရှိတော့လေဒီလိုကျွန်းမို့ရောက်လာတာလူတွေကပထမဆုံးမလုပ်မဲ့ထင်တယ်အကုန်လုံးကကိုယ့်ဟာနဲ့ကိုယ်တပ်ပုံရိုက်ကြမှာပဲခင်ဗျားဆိုလဲတပ်ပုံရိုက်မယ်ကျွန်တော်ဆိုလဲတပ်ပုံရိုက်မှာပေါ့ကျွန်းရတော်တော်လှတာပေါ့ဘလိုပဲရဲ့အပေါ်ပဲရဲ့အောက်ကပဲရဲ့တော်တော်မိုက်တဲ့ထဲမှာကောတောင်းနီနာကျွန်းနေလဲပါပါတယ်ဒီဟာအားလုံးစုပြီးတော့ကျွန်တော်မြိတ်ကျွန်းစုလို့လဲခေါ်တာပေါ့တချို့ကလည်းကျွန်တော်မေးကြတယ်ကောတောင်းကျွန်းနေလဲဦးအတွက်အချိန်ဘယ်လောက်ကြာမလဲတဲ့ကျွန်တော်ပြောရဲတလားလောက်နေတော့မှသွားလို့မကုန်ဆိုတာချိုးရရမြုံကြောက်ကော့တောင်းနီနာမှာရှိတဲ့ကျွန်းနေမြိတ်ကျွန်းစုအားလုံးကိုပေါင်းလိုက်မယ်ဆိုလို့ရှိရင်ကျွန်တော်ကျွန်းပေါင်း800ကျော်ရှိရဲ့ဗျကျွန်တော်တို့အလူဖုတ်ယူလိုက်ဆိုတော့ကျွန်တော်တို့ရေအောက်မှာပါရီရှိလဲဆိုတော့ကျွန်တော်တို့အတူရေငုပ်ပြီးတော့လိုက်ကြည့်မယ်လော့ဆယ်တော့ကျွန်တော်တို့ဒီကန်းချေနီနာမှာရှိတဲ့တဲနဲ့ရေရောင်ပဲကြည့်လိုက်ဘသူမဆိုရေထဲခုန်ကျင်တဲ့စိတ်တွေတဖွာဖွာပေါ်လာမှသိကြတယ်အခုလောလောဆယ်မြင်နေရတဲ့မြင်ကွင်းဟာကျွန်တော်တို့ဘာဖီတာမှတုံးထားတာမရှိဘဲနဲ့ကျွန်တော် GoPro ဖြစ်ခိုင်းလိုက်တယ်ကျွန်တော်ရေအောက်မှာကာလာချိန်တာမရှိဘူးလုံးဝတဘာဝအလင်းရောင်နဲ့မြင်ရတဲ့ကာလာတွေပဲဖြစ်တယ်ဒါပေမဲ့ရေအောက်နဲ့လာလေလေသူကအနီရောင်ပျောက်လာလေဖြစ်တယ်မလို့ရေအောက်မှာမှောင်လာမျိုးဖြစ်တယ်ဒါပေမဲ့အနီးကကြည့်လို့ရှိရင်တော့ကျွန်တော်တို့ကာလာလေးရှိတာတွေ့နိုင်တယ်ဒီရေအောက်မှာကျွန်တော်တို့ပါဖီတာမှမပါဘဲနဲ့ discovery ကြည့်လို့ကိုယ့်မျက်လုံးနဲ့ကိုယ်သေချာကြည့်လို့ရနိုင်မှာဖြစ်ပါတယ်ကျွန်တော်တို့ငငယ်ရောက discovery channel ကြည့်ပြီးတော့ရေအောက်ကအစီအစဉ်တွေကြည့်ပြီးတော့စိတ်ကူးညင်ဖို့မှာပါဒီအောက်မှာကျွန်တော်တို့ငါးတွေကိုယ့်မျက်စိရှိမှာအပြေးလွားသွားနေတာဒါပေမဲ့ကျွန်တော်တို့ကကျွန်းရဲ့နီးနားမှာဖြစ်လို့ငါးအကောင်ကြီးတွေတွေ့တာမျိုးတော့မရှိဘူးရန်ဖန်ရန်ကကျွန်တော်တို့လက်တွေတွေ့တာရှိတယ်ဒါကလည်းကြုံတော့ကြုံခဲဖြစ်စင်ပါပဲရေအောက်မှာအားလုံးချစ်ကြတဲ့နီမိုငါးလေးဆိုတာအမြဲလိုလိုတွေ့ရပါတယ်မြိတ်ကျွန်းစုမှာမြိတ်ကျွန်းစုလို့ပြောလိုက်တာနဲ့ကျွန်တော်ကော့တောင်နီနာကျွန်းစုတွေလည်းပါတယ်မြိတ်နာကျွန်းတွေလည်းပါတာပေါ့ဒီနီမိုငါးတွေကသူရေအောက်နဲ့လာလေသူ့ရဲ့ကာလာရေအောက်နဲ့လာလေလေမှိန်လာလေလေပဲကျွန်တော်တို့ဒီရေအောက်ထဲမှာကင်မရာရှူထောင်းရမလို့ဒီမြင်ကွင်းကမှုံနေတာမျိုးဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ကျွန်တော်နဲ့ကျွန်တော်ရဲ့မျက်လုံးကမြင်တဲ့ကာလာတော့အပြင်မှာအရင်ကိုလှရလို့ကျွန်တော်ပြောချင်ပါတယ်
ဒါပေမဲ့တင်ရအပေါ်ကရေကူးတက်ပဲအပေါ်ကကြည့်မယ်ဆိုလို့ရှိရင်အပေါ်ကမြင်ဝင်ပဲတွေ့ရမှာဖြစ်ပါတယ်။တင်ရရေကူးတက်လို့ရှိရင်ကျွန်တော်ဒီရေအောက်ထည်ကို light jacket ချွတ်ပြီးအောက်ထည်ငုံဆင်ပြီးတော့အနီးကတန်တော်ကြောက်တန်းနေကြည့်လို့ရတယ်။ငားလေးကြည့်လို့ရတော့အကယ်၍ရေနဲ့ကြောက်တယ်ဆိုလဲကျွန်တော်တို့ကန်ဂျီနာမှာ snorkeling gear လေးနဲ့ကန်ဂျီတဝိုင်းမှာငားသေးသေးလေး light ကြည့်လို့ရပါတယ်။ကဲကျွန်တော်တို့ရေအဝါဆော်ပြီးအောက်မှာအဝါကြည့်ပြီးဆိုတော့ပုံပြတ်တတ်တော့မယ်။သူပေါ်ရောက်ချိန်မှာကန်းချင်းကိုငမန်းအသေးလေးတစ်ကောင်ကတ်လာတွေ့လိုက်တယ်။ဒါပေမဲ့ကျွန်တော်လိုက်ရှာတဲ့ချိန်မှာမမီလိုက်ပါဘူး။ငမန်းအဝေးထွက်ပြေးသွားပါတယ်။အားလုံးအဆုံးထိကြည့်ပြီးလို့အားလုံးကျေးဇူးတင်ပါတယ်။ကျွန်တော်တို့ channel လေးကို like and subscribe လေးလုပ်ပေးသွားပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျ။